စကားနာလီတော်ကြီးကတာခိုင်အင်းတော်မြို့နယ်နဘာပြန်ကြစီမှာဈေးကောက်နှုံသားတွေတိုးမြင့်နေတာနဲ့စီပင်မဈေးသူဈေးသားတွေကိုတရားစွဲဆိုထားမှုတွေရုတ်သိမ်းပေးဖို့အတွက်စက်တင်ဘာလ26ရက်နေ့မနက်ပိုင်းကဆန္ဒထုတ်ဖော်ခဲ့တယ်လို့သိရပါတယ်။ဆန္ဒထုတ်ဖော်ပွဲကိုဦးဆောင်ပြုလုပ်သူနဘာကြီးရွာမှဦးချစ်ပိုကဒီပြန်ကြဈေးလေးမှာတစ်လအတွက်ဈေးကောက်နှုံသား900ကောက်တယ်ဆိုတာကြောင့်အခုလိုဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့ပြောပါတယ်။ကျွန်တော်တို့အင်းတော်မြို့နယ်ကနဘာကြီးရွာဈေးကို86လောက်ကလေးကနေစပြီးတော့မှစီပင်ဈေးဆိုပြီးတော့မှသူကတင်လိုက်ပါတယ်။ကြံကြဈေးဟိုအခွန်လူဈေးကနေပြီးတော့မှအဲ့ဒီတင်လိုက်တဲ့အချိန်ကနေ2,300ကျော်လောက်ထိအောင်ကျွန်တော်တို့ဘာမှလှုပ်ပေးတာလည်းမရှိပါဘူးခင်ဗျ။အဲ့ဒါနဲ့အခုကျတော့သူတို့ဈေးကောက်ရချင်တာတော့တမယ်တည်းပဲသူတို့ကြည့်ပါတယ်ပြည်သူလူထုကိုဘလို့ပေးရမယ်ဘလို့ကန်ရမယ်ဆိုတာသူတို့မသိပါဘူး။သူတို့လိုချင်တာတစ်ခုနဲ့ကျွန်တော်တို့ကိုလည်းမတရားတောင်းဆိုပါတယ်။ကျွန်တော်တို့ကအဲ့ဒီဈေးကောက်ကိုမတရားတောင်းဆိုတဲ့အတွက်ကျွန်တော်တို့ကအဲ့ဒါကိုတင်ပြတဲ့အခါကျွန်တော်တို့နောက်ပိတ်ဆုံးတော့ကျွန်တော်တို့တင်ပြတဲ့အဖြေကဘာဖြစ်သွားသလဲဆိုတော့ကျွန်တော်တို့ထောင်နှားဆောင်အောင်ဆိုပြီးတော့မှတရားဆွဆူပါတယ်ခင်ဗျအင်းတော်ဈေးတော်မှစီပင်ဥက္ကဋ္ဌပိုင်နဲ့6ခန်းဦးတော်မှတစ်ခန်းဦးတစ်လောက်1,100ဆောင်ရပြီးတော့မှကျွန်တော်တို့က900ဆောင်ရမယ်ဆိုတော့ဒါမတရားဘူးမြို့နယ်ဈေးလည်းမဟုတ်ဘူးခရိုင်ဈေးလည်းမဟုတ်ဘူးတိုင်းဈေးလည်းမဟုတ်ဘူးနဲ့ဒီဈေးလေးပြန်ကြဈေးလေးကို900ကောက်တယ်ဆိုပြီးတော့မှကျွန်တော်တို့ကသူတို့အကြောင်းကြားပါတယ်ဒါလည်းကျွန်တော်တို့လစ်လူရှိထားပါတယ်ယခုချိန်ဒီကျွန်တော်တို့ကလစ်လူရှိထားပါတယ်တိုင်းကနေချတယ်တိုင်းကနေချတယ်ဆိုပြီးတော့ကျွန်တော်တို့ကိုပြင်းနေဆုံးချပြီးတော့မှအတင်းတရားဆွဲပြီးတော့မှဒီငွေကိုမရရအောင်ပောက်ခံနေပါတယ်ခင်ဗျအင်းတော်မြို့နယ်စီမင်းသားယာယီဦးစီမှုဦးရင်မင်းထွန်းကနဘာမှာဈေးရောင်းချနေတာဈေးတယ်ပေါင်း100ကျော်ပြီးမပေးဆောင်တာက32ဦးဖြစ်ကောင်အချိန်ချင်းညှိနှိုင်းပေမဲ့အဆင်မပြေတဲ့အတွက်ဥပဒေအတိုင်းဆက်လက်ဆောင်ရွက်တာဖြစ်တယ်လို့အခုလိုပြောပါတယ်ကျွန်တော်တို့ကတော့ဒါဒီ2019-2018ဘဏ္ဍာရေးနှစ်အတွက်ကိုဒီရရခွေးလမ်းတွေကိုကျွန်တော်တို့ကဒီဈေးပြန်ခွင့်နဲ့ကျွန်တော်တို့လေးလည်းနေရောင်းချပါတယ်လေးလည်းနေရောင်းချတဲ့အခါကျတော့ဒီနဘာဈေးကောက်လမ်းတွေကိုဒါကျွန်တော်တို့ဒီဥတင်ကိုနေရနေပြီးတော့မှလေးလမ်းကြီး53,000နဲ့ဒါလေးလမ်းဆော့ဝဲရရှိသွားတယ်ပေါ့လေလေးလမ်းဆော့ဝဲရရှိသွားတဲ့အခါကျတော့ကျွန်တော်တို့ဒီ2019-2018ဘဏ္ဍာရေးနှစ်အတွက်တတ်မှတ်ထားတဲ့ပြည်ညာဈေးကောက်နှုန်းနာကဒါကျွန်တော်တို့က6ပေ4ပေကို3,000တတ်မှတ်ထားပါတယ်။4ပေပတ်လည်ကို200တတ်မှတ်ထားပါတယ်။2ပေပတ်လည်ကိုတော့100တတ်မှတ်ထားပါတယ်။ဒါလည်းကျွန်တော်တို့ဒီတိုင်ရနေပြီးတော့မှဒါတိုင်းလုံးတကင်းကြီးတတ်မှတ်ချက်ဖြစ်ပါတယ်။အင်းတော်မြို့နယ်နဘာကျေးရွာနဘာပြန်ကြဆေးမှဈေးသူဈေးသား32ဦးကိုယာကြီးအမှုအမှတ် 299 စီမင်းသားယာယီဥပဒေပုံမှ82အရစက်တင်ဘာလ15ရက်နေ့မှာတရားစွဲဆိုထားတယ်လို့သိရပါတယ်။အင်းတော်မြို့နယ်နဘာပြန်ကြဈေးသူဈေးသားတရားဝင်စဉ်ကစက်တင်ဘာလ26ရက်နေ့မနက်9:00ခွဲအချိန်မှာအင်းတော်မြို့တွင်လှည့်လည်ကတရားစွဲဆိုထားမှုရုပ်သိမ်းပေးရေးတို့အရေးဈေးကောက်နှုန်းထားလျှော့ချပေးရေးတို့အရေးတယောက်ကောင်းစားပြီးဈေးသူဈေးသားနစ်နာသောဈေးကောက်နှုံထားလျှော့ချရေးတို့အရေးဈေးတွင်းအန္တရာယ်ရှိကုတ်ကိုပင်ခုတ်ပေးရေးတို့အရေးစတဲ့ကြွေးကြော်တန်းတွေကြွေးကြော်ကဗနိုင်းပိုစတာတွေကင်ဆောင်ပြီးအင်းတော်မျိုးရင်းလှည့်လည်ခဲ့ပါတယ်။အဲဒီနောက်မနက်10:00ခွဲအချိန်မှာအင်းတော်မျိုးနယ်စီမင်းသားယာယီကော်မတီရုံးရှိမှငြိမ်းချမ်းစွာဆန္ဒထုတ်ဖော်မှုပြီးဆုံးခဲ့တယ်လို့သိရပါတယ်။